ပြင်းနေပြီးလွိုက်ကော်မြို့မှာဒီကနေ့ထိတိုက်ပွဲတွေဖြစ်နေပြီးစစ်ကောင်စီတပ်ဟာအင်အားဖြစ်လာသလိုပြည်သူတွေရဲ့အင်တွေကိုလည်းနေတိုင်းနေပိုင်းမီးရှို့ဖျက်ဆီးနေတယ်လို့ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးဌာနကဇွန်လ28ရက်နေ့မှာထုတ်ပြန်ပါတယ်။ဇွန်လနောက်ဆုံးပတ်ကစလို့မိုင်းလုံးရက်ွက်ထက်ကိုစစ်ကောင်စီတပ်တွေအင်အားဖြစ်စစ်ရေးလှုပ်ရှားလာကြတာဖြစ်ပါတယ်။ဇွန်လ1ရက်နေ့ကစလို့မိုင်းလုံးရွာတန်းရှိရက်ွက်တို့ကပြည်သူတွေရဲ့နေအိမ်တွေကိုအကြောင်းမရှိဘဲနေတိုင်းနေပိုင်းမီးရှို့ဖျက်ဆီးနေတယ်လို့ကင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ကဆိုပါတယ်ရက်ွက်တွေကလူလူနယ်အဆောက်အုံတွေကိုဖျက်ဆီးဝင်ရောက်ပြီးပစ္စည်းတွေယူဆောင်တဲ့အပြင်မီးရှို့ဖျက်ဆီးတာကြောင့်ဇွန်လ28ရက်နေ့အထိမိုင်းလုံးနဲ့ရွာတန်းရှိရက်ွက်ကပြည်သူနေအိမ်60ကျော်မီးလောင်ပျက်စီးခဲ့ရတယ်လို့ဆိုပါတယ်တေလီလုံးစစ်စင်စတင်တဲ့အချိန်ကစလို့ဒီကနေ့အထိရိုက်ကော်မြို့နေရာအနက်မှာတော်လန်တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲတွေရပ်တန့်မသွားဘဲဇတိုက်ဖြစ်နေတယ်လို့လည်းအသိပေးထားပါတယ်ရိုက်ကော်မြို့မှာတင်းကျိန်နေသလိုမျိုးစစ်ကောင်စီကဝါဒဖြန့်ပြီးသူတို့ရဲ့ရန်နရာပြန်လည်ပတ်နိုင်ရေးအတွက်လူတို့ကိုနေရပြန်ဖို့စီယုံပြီးလူတို့ကိုအကာအကွယ်ယူဖို့စူးစမ်းနေတာကိုလည်းအထူးသတိပြုကြဖို့လိုတယ်လို့သတိပေးထားပါတယ်ခင်ဗျာ။